ဒီနေ့ပွဲလေးကညလိုက်ဆိုတဲ့ application ပေါ့နော်ကျွန်တော်ဖုန်းထဲမှာတုံးတဲ့ app ပေါ့နော်အဲ့ဒီ application ပြောကြတော့ lifestyle platform delivery တော့အဲ့လိုမျိုး service လိုမျိုးပဲဒါပေမဲ့တော့ delivery ပို့တာတော့မဟုတ်ဘူး discount တော့ coupon တော့အဲ့လိုမျိုး free ဈေး short ဈေးပါရတဲ့ application ပေါ့နော်အဲ့ဒါလေးတက်ဖြစ်တာပါဟုတ်ကဲ့ကိုယ်တိုင်ရောတုံးပြနေပြီလားဟုတ်တုံးပြနေပြီနှစ်ပတ်လောက်ရှိပြီဟုတ်ကဲ့ဘယ်လိုမျိုးလေးလဲဒါလည်းပြောပြပေးပါဦးကျွန်တော်တို့ရဲ့ဒီက local ရလူတွေရဲ့ struggle တွေစိတ်တွေစိတ်ထားတွေပြီးရယ် user experience ရရန်အဆင်ပြေအောင်လို့တို့တခြား thesis လုပ်ပြီးမှလုပ်ထားရလို့ထင်တယ်ပေါ့နော်။ဟောလဲဆိုအရန်အဆင်ပြေရတော့မလား။ကျွန်တော်အများကြီးတော့မပြောပြတတ်ဘူး။ဒါပေမဲ့ကျွန်တော်ရဲ့လူငယ်တယောက်အနေနဲ့ဆိုရင်ဆိုရုံးနဲ့အရန် easy ဖြစ်တယ်ဗျာ။ဒါနဲ့တော့အားရ။အဲ့တော့တော့ဖို့တော့ comment ပေးပါလေ။ဘလို့ခြေသူရှိတယ်ဆိုတော့ကျွန်တော်ဆိုရင်ဥမာတော့နေရနေလာပြီးနေတဲ့လူတယောက်ပေါ့နော်။နေတော့ကိုယ့်ရဲ့အထွေအနှုံစရိတ်တွေကာကာ transportation car တွေအကုန် fees တွေအကုန်လုံးကဒီ charges တွေ tax တွေအကုန်လုံးကကိုယ့်အကူပြောက်ခဲရုံးကန်ကတော့ဒီကလူတွေဆိုရင်တော့တိတ်မသိကြဘူးဘာလို့ဆိုတော့ကိုယ့်ကအိမ်မှာကျတော့ဒီမိသားစုတွေရပဲအဲ့လိုလုပ်ကြတာဆိုတော့လေကျွန်တော်ကျတော့ကိုယ့်အကူထူထူတုံးစိတ်ပုံနေရလူဆိုတော့ဘာသာကခြွေတာဖို့လိုပဲပေါ့နော်ဟုတ်ပါဘူးအဲ့လိုအဲ့မျိုးဆိုတော့အဲ့အဲ့လိုမျိုးဆိုတော့ဒီကျွန်တော်တို့မျိုးအဲ့လိုကိုယ့်အကူ struggle လုပ်နေတဲ့လူတွေကအရင်အဆင်ပြေအောင်ဆို money saving ဖြစ်တယ်ပတ်စံစုနေတဲ့လူတွေဆိုရင်မလိုအပ်တဲ့မလိုအပ်တဲ့နေရာတွေမှာပို့ပြီးတော့ဟိုဘာပြောလဲ saving ဖို့ဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်တိုက်တွန်းချင်တာပေါ့ဘာလို့လဲဆိုတော့တိုက်တွန်းချင်တယ်ဆိုတာထက်လူတွေအမှဒီနေ့ဒီခေတ်ကာလဆိုရင်ကုန်စည်နှုန်းကအရင်တက်တယ်ဗျနော်ကတ်တယ်ဆိုတော့ဘာဖြစ်ဖြစ်ကိုယ့်ပတ်စံမလိုအပ်တဲ့နေရာမှာတုံးလိုက်အရင်တော့ဆိုရင်တော့ property တုံးကြတယ်ဗျဒါမှမဟုတ်ခုကျတော့ဖဘက်ကကြက်တဲ့နေရောဒီမျိုးအမှဒီခီးကိုပဲရောက်ဒီခီးဒီလမ်းပဲမတန်မဆန်းနဲ့တော့ရတာထက်ဒီမျိုး discount လေးနဲ့ရတော့ပို့ပြီးတော့ money saving ဖြစ်တာပေါ့နော်အဲ့တော့တိုက်တွန်းချင်ပါတယ်မြန် life က founder ရော developer ရောဒီက team ကောပေါ့နော်ဒီမြန်မာနိုင်ငံကိုဒီလိုမျိုး application လေးတစ်ခုနဲ့ base set ပြီးတော့ကျေးဇူးအများကြီးတင်ပါတယ်အချိန်မီရောက်လာတယ်လို့လည်းကျွန်တော်ထင်တယ်ပေါ့နော်ဘာလို့လဲဆိုတော့ဒီလိုမျိုးခေတ်ကာလအချိန်နေမှာဒီလိုမျိုး application ပေါ်လာတာအဲ့တော့ဆိုကျွန်တော်စိတ်ကူးရင်လို့ပဲဒီလိုမျိုးလေးရှိရင်ကောင်းမယ်ပေါ့အဲ့ဆိုတကယ်စိတ်ကျွန်တော်ရဲ့စိတ်ကူးကျွန်တော်တို့လူငယ်ကျွန်တော်တို့လူငယ်တွေရဲ့စိတ်ကူးကိုကောင်းနေဖို့ပြီးတော့အများကြီးစိတ်ကူးခုနကပတ်စံစုတတ်တယ်ဆိုဘယ်လိုမျိုးလေးဆိုတော့ casino อ่ะ casino เนี่ยမဟုတ်ဘူးကျွန်တော် minimalist ဖြစ်တာမလိုတဲ့ဟာတွေမဝယ်ဘူး casino ခုရှိရင်တစ်ခုတမျောက်ပေးလိုက်တယ်ခုမရှိကိုလိုတဲ့ဟာလေးပဲထားရပြီပြင်ပတ်စံစုတယ်ကြတော့မိမယူဖို့မဟုတ်ဘူးအဲ့တော့ကိုရဲ့ဒီ first family ရှိသေးတယ်ပထမမိသားစုရှိသေးတယ် second family ကတော့ over 30မှကျွန်တော်စဉ်းစားမယ်ပေါ့နော်အဲ့တော့ဒီ first family အတွက်မိဘကိုပေးဖို့တွေပြီးရင်ကိုယ့်ဘက်ကိုအနာဂတ် plan တွေစုဆောင်ဖို့တွေကြတော့အိမ်မက်တွေကစေကြည့်ရဗျာဒီလိုအဲ့တော့ကိုယ်တိုင်စုမရမှာကျွန်တော်တို့ဒီမှာ demand လည်းမလုပ်နိုင်မလုပ်တဲ့လူတွေဆိုတော့အဲ့တော့ပတ်စံစုရတာဝါသနာပါတယ်ခုနကအခုမေးရ second family ကိုပေးပြီလားဆိုတော့တွေးတာတွေးတာပေါ့နော်ဒါပေမဲ့တွေးလိုက်တိုင်း second family လို့ပဲထင်နေဆိုပေမဲ့လည်းပြက်ပြက်သွားပြန်လာအဲ့အချင်းနဲ့ပတ်သက်ပြီးအရင်ကြီးကျွန်တော်တင်တင်တက်ရောက်တာမရှိသေးဘူးအဲ့တော့ဒီလိလာနေသေးပါအဲ့ဒါတော့ဘယ်လဲကိုကချေးကန်အဲ့လိုလည်းမဟုတ်ဘူးဗျကျွန်တော်ဘယ်လိုပြောမလဲကျွန်တော် announcement ဖြစ်တယ်ကျွန်တော်ရဲ့ရရှိ current ပုံစံမျိုးနဲ့ကိုတင်းတင်းနိုင်တော့ပုံမှန် formal life မှာနေနေတဲ့ common life နဲ့ကြိုက်တဲ့အခါကျရင်neck စကားပြောတာညှိရလေးနဲ့ရှိရပေါ့နော်ကိုလိုမျိုးပဲအရန် share လို့အရန် potential အရန်များပြီးတော့ဖြစ်ရှင်ဆန္ဒဆန္ဒမှုနဲ့တွေ့ကြရတယ်သူတယောက်တလန်ပြန်ဖြစ်သွားတာများတယ်နော်အဲ့တော့ collaboration တိုက်ဆိုင်လို့ပဲဖြစ်ပြန်လည်း sharing လုပ်တာပေါ့နော်သူလည်းသူရဲ့အကွက်တွေရလို့ကိုလည်းကိုယ့်ရဲ့အကွက်တွေရပါပေါ့ကျွန်တော်ရဲ့ပုံမှန်စေးရကျွန်တော်အချစ်ကြီးအဲ့အရန်ဦးစားပေးရတယ်မဟုတ်ဘူးကိုယ့်ရဲ့ကိုထဲကိုရဲ့စိတ်ကူးလေးကိုပို့ချတဲ့လူဆိုတော့ဒီရမတောင်းတောင်းဆိုရင်အဲ့လိုဒီအခြေအနေကိုနည်းနည်းလေးဘေးထုတ်လိုက်တာများတယ်ပေါ့ကျွန်တော်လိုပဲပေါ့လုံမန်းနေတဲ့လူပေါ့နော်ဟိုလိုစူးစမ်းရှင်တဲ့လူအဲ့လိုစူးစမ်းနေတဲ့လူကိုဖြစ်ရှင်တဲ့ဆန္ဒကိုကိုတံမိုးထားတဲ့လူချစ်သူထက်ကိုပို့ချတဲ့လူကိုကျွန်တော်ကပို့ပြီးကြိုက်တယ် brand ကိုချစ်ဖို့လိုအပ်တယ်ကိုရဲ့တူရှင်မှုကကိုရဲ့ကိုပို့ပေါ်မှုကိုပို့လိုအပ်တယ်ပြီးတော့မှသူများစီကရတဲ့တူရှင်မှုကိုကျတော့ bonus နေတဲ့သဘောထားတယ်အဲ့ဒါမှနှစ်ယောက်ပေါင်းဝင်ပို့ပြီးတော့တူရှင်မှုရတယ်နော်အဲ့လိုလည်းမဟုတ်ဘူး view site နဲ့ log site တယ်ဒါပေမဲ့ခုနကပြောလို့ကိုယ့်ရဲ့ပြုရှင်မှုကကိုယ့်ဘော်ရဲ့မူတည်ရဆိုတော့လေတို့ရဲ့စိတ်ညစ်မှုတွေတို့ရဲ့ struggle တွေကိုကိုယ့်ဘော်လာပြီးပုံချရင်ကျွန်တော်သိမကြဘူးကျွန်တော်ကလည်း toxic ဖြစ်တတ်တယ်ဒါပေမဲ့ကိုယ့်ရဲ့ပြုရှင်မှုကကိုယ့်ဘော်ရဲ့မူတည်ရလို့ပဲခံထားတော့နောက်ပိုင်းမှာကျွန်တော်တမယောက်အရင် debate မလုပ်ဘူးသူမရှိဒီတယောက်မရှိဘူးဆိုကျွန်တော်ကိုယ့်အကူအဆင်ပြေအောင်ရှားပုံစံနဲ့အာရုံပြောင်းလိုက်တယ်ဟိုနောက်တစ်ယောက်နဲ့အစားထိုးရပြောတာမဟုတ်ဘူးเนาะကိုယ့်အလုပ်အလေးပြန်အာရုံဆက်ပြီးတော့ဒီအရင်လောင်နေကိုယ်ပေါ့ပါပဲသိရမလားအလုပ် let it go ပေါ့နော်တိတ်ကိုလိကွာကျွန်တော်မေးကတက်ကုန်ပြီကျွန်တော်ခုနပြောလိုမျိုးပဲကိုယ့်ရဲ့ပြုရှင်မှုကကိုယ့်ဘဝမူတည်ရဆိုတာလူတိုင်းကကိုကျွန်တော်ကတော့ individual life ကိုပိုကြိုက်တယ်ကိုကျတော့ကိုပြောမှာကို
ုဟာကိုပြည့်စုံမှုကိုခံရကြတယ်တကယ်လို့ကျွန်တော်မှနောက်ထပ်ဖြည့်စီပြရမယ့်လူတွေရှိတယ်မိဘတို့အမျိုးတို့ကျွန်တော်ကိုကျေးဇူးရှိတဲ့လူတွေရှိတယ်ဆိုတော့ဒီဘာမှမသိတဲ့ဒီဇိုင်းတယောက်ဒီဇိုင်းမိန်ကလေးတယောက်ပေါ်သွားပြီးတော့ကျွန်တော်သွားပြီးဖြည့်စီဖို့ကသူရှိမှစီနီယာရဲ့ကျန်တယ်ကျွန်တော် LT မစင်နာတော့ဘူးပြောတာ PT လေးတွေလည်းရှိရပါဘူးကျွန်တော်ကတော့ trade ငွေကြေးနဲ့ပတ်သက်ပြီးကျွန်တော်အများကြီးမထောက်ပံ့နိုင်သေးဘူးဒါပေမဲ့ကျွန်တော်ရဲ့ဖြစ်တည်မှုကျွန်တော်ရဲ့စူးစမ်းနေရပုံမူပြီးတို့ PT လေးတွေဖြစ်တာရှိရပါကြည့်ရပေါ့တာသမီတိုင်းမှာအာကိုကိုကိုရုံးနေတဲ့တာသမီတိုင်းမိဘကျေးဇူးတည်ကြရတယ်အဲ့တော့ကျွန်တော်မှလည်းရှိရယ်အမေကိုဆိုရင်အာဘယ်လိုပြောမလဲအိမ်မှာခွေးလေးမွေးလိုက်ပေါ့ကောအဲ့လိုမျိုးအေးအေးဆေးနေနေရှင်တယ်ပေါ့အဲ့ကျွန်တော်အိမ်မှာအခုနှစ်လောစီကတော့ကျွန်တော်လူပညာကြီးရရင်နည်းနည်းပါးကတော့အလောက်တော့ပဲရှိရပါတော့သူ့ကိုလည်းကျွန်တော်အပူမပေးဘူးကိုကိုဘက်ကနေအိမ်မှာအပူပေးနေတယ်သူ့မပေးဘူးပေါ့နောက်ပါတို့ရောရွှေရှင်းတယ်အဲ့လိုကျွန်တော်အဆင်ပြေပြီးရောပြရမလားကျွန်တော်ဘယ်လိုပြောမလဲတို့လည်းကျွန်တော်အရင် defense မလုပ်ဘူးလို့အဆင်ပြေပြီးရောပေါ့နော်အဲ့လောက်ထိကျွန်တော်မမိဘူးပြဟုတ်ပါလောက်ပါတော့ချောင်းပေးပါခက်ခဲရတော့စိတ်ထဲကြားတဲ့ခါကျတော့လည်းခက်ခဲတွေအများကြီးပဲစိတ်ထဲမကြားတော့လည်းခက်ခဲတွေတော့မရှိတော့ဘူးအဓိကကိုယ်ကိုယ်စိတ်ပေါ်ပဲပုံမှုကြီးရပါဘူးအခုလောလောဆယ်ကတော့စိတ်ကအရင်တက်ကြွနေတော့ခက်ခဲသိမရှိဘူးကြာရှိလာတဲ့ခက်ခဲဆိုလည်းအေးစေးပဲဒီတော့ minor case တော့ပဲခုနလိုပဲကိုယ့်ရဲ့ mental ဝယ် healthy ဖြစ်အောင်ပြင်နေလိုက်တယ်ကြာသူများတို့တော့ဒုက္ခမပေးဘူးဟုတ်ဒီလားထဲမှာကျွန်တော်ရင်လာတော့ပကံမှာရိုက်ခဲ့တယ်ဒီလားထဲမှာဆိုတော့ကျွန်တော်ရိုက်မဲ့ကားရဲ့ရှိရဲအဲ့လိုတော့မမြင်ဘူးရဲ့ character look နဲ့မြင်ရဖို့ရှိရအခါကျရင်လည်းအဘိကြပါအမားပါပါရဲ့ခါကြရင်လည်းချစ်တဲ့မျိုးလုံးလေးနဲ့ကိုယ့်ရဲ့ဆွေမျိုးသားချင်းတယောက်လိုအဲဝေဖန်ထောက်ပြပေးပါလို့ကျွန်တော်ပတ်ဆော့ပါတယ်ကျွန်တော်တော့မထင်ဘူးပေးဆက်တာလည်းမဟုတ်ရယူတာလည်းမဟုတ်ကိုကိုကိုချစ်လိုက်တာအာကျွန်တော်အဲ့လိုမျိုးကိုကိုကိုချစ်တဲ့နှစ်ယောက်ကပြန်ပေါင်းလာတဲ့ခါကျရင်ပိုပြီးပြောရှင်ရတယ်အဲ့လိုပဲအာနေချင်းသွားဆိုတော့ကျွန်တော်ကိုယ့်ရဲ့မန်တယ်ဟဲလည်းပါတာပေါ့နော်အရင်ကြီးကျွန်တော်အရင်တော့လည်းလိုဂရက်တွေမထချင်ဘူးညာပြီးရင်အဲ့လိုဆိုရှယ်မီဒီယာမှာအရင်ကြီးဟိုချိန်ကုန်တာတဲ့ကိုယ့်ရဲ့အပြင်တော့ကအာတကယ်ပါပါအရေးကြီးလဲဆိုတော့အချင်းပေါ်ဖြစ်တယ်တိုင်းရကြမှာနော်။နည်းလေးချိုးရင်ကျက်သွားတဲ့ဟာလေးရှိတယ်။ချိုးနားလေပါရဲ့ဟာလေးရှိတယ်။ကျွန်တော်ဒီအရန်နေမေးပါဦး။ဒီတိုင်းမှာပဲကျွန်တော်ကြုံနေရတဲ့ပြဿနာတွေကျွန်တော်ဖြေရှင်းနေတဲ့ပြဿနာလူတိုင်းမှာဖြေရှင်းနေရတဲ့ဟာနဲ့အတူတူပါပဲ။ကျွန်တော်ကမှထူချာပြီးဒုက္ခရောက်နေရမှာမဟုတ်ဘူး။ကျွန်တော်ကမှထူချာခံကောင်းနေရလည်းမဟုတ်ဘူး။ကျွန်တော်လူတွေကလူပဲဆိုတော့ထွေထွေတူးမရှိပါဘူး။လူတွေတမန်ဒီလိုမျိုးဘွာလာနေတဲ့လူတွေကြားထဲမှာဖြစ်နေတဲ့အခက်အခဲတွေတော့ကျွန်တော်ရှိတယ်။ဒီမှာချွေပြီလေ။အခုမလို့တော့ဘူး။ဒီမှာအဲ့လိုမျိုးပြောပြီလေ။အာကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့အာကျေးဇူးရှင်10ပါလားအဲခင်မွေး10ပါလားအဲ့ဒီမှာပါတယ်17ပါသူတို့က17ပါမြောက်ကျွန်တော်ရဲ့ကျေးဇူးရှင်ပါချိန်တမကြနေပါတော့ပြီးတော့ဒီနေ့ပွဲနဲ့ပတ်သက်ပြီးပြောရရင်မြန်လိုက်ဆိုတဲ့ application ကိုအသုံးပြုလို့ကျွန်တော်အကြံပေးချင်ပါတယ်ဟုတ်